နှိမ့်ဆက်တယ်နော်အင်မတန်ကြီးကျယ်တဲ့ရှေးဘုံရှေးကံပါတဲ့ချမ်းသာတဲ့ပုဂ္ဂိုလ်ပင်ဖြစ်တော်လေပဲနော်နောက်ဆုံးတေဂာနီးမှာတော့ပြင်းထန်တဲ့ယောဂဝေဒနာကတော့ခံစားရသမြဲပဲနော်တချို့ဟာသူတို့မဲ့ဖြိုးကနေဖြတ်ကနေလွယ်လွယ်လေးတည်သွားတာလို့ကိုယ်လည်းပဲသူတကယ်ခံစားနေရတာကိုမသိဘဲနဲ့ဝေဖန်ညအကဲခတ်ကြတာတွေမှားတာတွေမရှိဘူးလားအတေဂာနီးဆိုတာကတော့99ရာခိုင်နှုန်းသောလူတွေအလွန်ဆင်းရဲကြမယ်လို့ထင်ပါတယ်နော်ဆင်းရဲရဲသိကြရမှာပါဒါရုပ်ပိုင်းဆိုင်ရာဝေဒနာတရားတွေကိုဦးဇင်းတို့ပြောတာပါနော်စိတ်ကချမ်းသာတယ်ဆိုရင်တော့အဓိပ္ပာယ်ကတစ်မျိုးပေါ့အဲ့ဒါလို့ယောဂဝေဒနာပြင်းပြင်းထန်ထန်နှိမ့်ဆက်ပြီးတော့သူအိပ်ရာထဲမှာလဲတဲ့အဆင့်ကိုရောက်တယ်အဲ့ဒါလို့သူမကြခင်မှာပဲကွယ်လွန်နှိမ့်ဆက်ရောက်တော့မယ်ဆိုတာကိုအလုံးကလည်းသိနေကြတယ်ပေါ့အဲ့ဒီအချိန်မှာဘာဖြစ်တုံဆိုတော့တောင်ဆောင်နှက်တွေသစ်ပင်ဆောင်နှက်တွေဆေးပင်ဝါပင်တွေကိုစောင့်ကြတဲ့နှက်တွေအကုန်လုံးစုဝေးပြီးတော့တက္ကကြီးနားကိုရောက်လာကြတယ်တဲ့ရောက်လာပြီးတော့စိတ်ဓာတ်တွေကိုဘာပြောတုံဆိုတော့တက္ကကြီးအနာဂတ်ကာလမှာစကြဝဠာမင်းဖြစ်အောင်သင်စိတ်ဆန္ဒထားပါလို့ပြောတယ်တဲ့စကြဝဠာမင်းဖြစ်ချင်တယ်ဆိုတဲ့စိတ်ကလေးညှို့လိုက်ပါပေါ့အဲ့လိုပြောတော့တက္ကကြီးကနှက်တွေကိုပြန်ပြောတာစကြဝဠာမင်းဆိုတာလည်းပဲခိုင်မာတဲ့သဘောမရှိဘူးကောင်းတဲ့သဘောမရှိဘူးဒါကြောင့်သူ့ကိုကြော်လွှမ်းပြီးတော့သွားရမယ်ဒါဟာလည်းကောင်းတဲ့တရားမဟုတ်ဘူးလို့သူကပြန်ပြောတယ်ပြန်ပြောတော့ဘေးကပြုစုနေကြတဲ့သားတွေသမီးတွေဆွေတွေမျိုးတွေအများကြီးရှိတာသူတို့ကနှက်တွေကိုမမြင်ရဘူးလေမမြင်ရတဲ့အခါကျတော့ဒကာကြီးဟာတေမာကြောက်လို့ကြောင်ကရမ်းရောင်ရမ်းပြီးတော့ရှောက်ပြောနေတာလို့သူတို့ကထင်တာဒါကြောင့်အရှင်သာတတိကိုထားပါကြောင်ရမ်းနေသလားတတိထားပါတတိမလွတ်ပါနဲ့လို့ပြောတာအမှန်ကတတိလွတ်နေတာမဟုတ်နော်နတ်တွေပြောတာကိုသူကြားလို့နတ်တွေကိုမြင်လဲမြင်ရလို့သူပြန်ပြီးတော့ပြောတာအဲ့ဒီတော့မှငါရောင်ရမ်းနေတာမဟုတ်ဘူးငါတတိလွတ်နေတာမဟုတ်ဘူးဘာတော်ရင်ဘာပြောတာတော့အခုနတ်တွေကငါ့ကိုအနာဂတ်ကာလမှာစကြဝဠာမင်းဖြစ်အောင်သင်ဆန္ဒပြုပါလို့ငါ့ကိုပြောနေတယ်ဒါကြောင့်စကြဝဠာမင်းကလည်းပဲခိုင်မြဲတဲ့သဘောမဟုတ်ဘူးအကောင်းမဟုတ်ဘူးလို့ငါပြန်ပြောနေတာအဲ့ဒါလို့ပြောတော့မှအိမ်သူအိမ်သားတွေဆွေတွေမျိုးတွေကဟာတို့ရဲ့အရှင်သခင်ကနတ်တွေနဲ့တောင်စကားပြောတယ်ဆိုတော့သူတို့ကလည်းနည်းနည်းအထင်ကြီးသွားတဲ့သဘောရှိသွားတာပါဖြစ်သွားတာပေါ့ခက်တော့လည်းခက်တယ်နော်အတူတူနေနေတာကိုပဲနတ်တွေနဲ့စကားပြောရမှနည်းနည်းအထင်ကြီးတဲ့သဘောဖြစ်သွားတာဟုတ်လားအဲ့ဒါနဲ့ဘာပြောလဲဆိုတော့အရှင်သာတဲ့အဲ့ဒါလို့ဆိုလို့ရှိရင်လည်းပဲအရှင်သာမကွယ်လွန်သေးခင်မှာကျွန်ုပ်တို့ကိုနောက်ဆုံးဆုံးမခဲ့ပါဦးနော်အကျိုးရှိမဲ့စကားပြောခဲ့ပါဦးဟုတ်လားအဲ့ဒီတော့မှစိတ်ဓာတ်တကယ်ကသူကွယ်လွန်အနိစ္စရောက်ခါနီးမှာနောက်ဆုံးဩဝါဒ၄ရက်ပေးသွားတယ်နော်သူရဲ့ရွှေတွေမျိုးတွေသားတွေသမီးတွေကိုအကုန်လုံးပေးသွားတာဘာပြောလဲဆိုတော့အေးတဲ့လူဘဝရတဲ့အခိုက်မှာမြတ်စွာဘုရားရဲ့ဂုဏ်တွေကိုသိမြင်ပြီးတော့ယုံကြည်တဲ့ကြည်ညိုတဲ့စိတ်ကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစားရမယ်တဲ့နော်ပေတတ်တို့မြတ်စွာဘုရားရဲ့ဂုဏ်တွေကိုသိတယ်မဟုတ်လားအကျဉ်းမြင့်ဘယ်နှပါရှိတော့9ပါးရှိတယ်နော်အရဟံအစဘဂဝါအဆုံးမြတ်စွာဘုရားသည်ကိလေသာခတ်သိမ်းကုံတော်မူတဲ့အတွက်ကြောင့်ပဂရိငြိမ်းအေးသောစိတ်ရှိတော်မူတယ်အရဟံကိုသိတယ်နော်တရားအလုံးစုံကိုကိုတော်တိုင်သဗ္ဗညုတဉာဏ်နဲ့မှန်မှန်ကန်ကန်ထွထွင်းပြီးတော့သိတော်မူတယ်ဟုတ်ရလားနော်သမ္မာသမ္ဗုဒ္ဓကိုနော်ပြီးတော့ဗာလေအေးအတိမြတ်နဲ့အကျင့်မြတ်နှစ်ပါးစုံလုံးပြည့်စုံတော်မူတယ်ဝိဇ္ဇာစရဏသမ္မာနာကိုပြီးတော့ဗာတော့သူကတာနော်သူကတာဆိုတာဗာလေနော်ကောင်းသောစကားကိုဆိုတော်မူတတ်သောနော်သူကတာရဲ့အဓိပ္ပာယ်ကလည်းတော်တော်ကျယ်တယ်ဗျနော်ရှေးဖျားတို့နီးတူကြွလာတော်မူခြင်းကောင်းတော်မူသောဆိုရင်လည်းဗာလေသူကတာနော်မဂ္ဂင်၈ပါးအကျင့်မြတ်ကိုကျင့်ပြီးတော့တကယ့်လမ်းကောင်းလမ်းမြတ်ကိုရှောက်လန်းတော်မူသောဆိုရင်လည်းဒါပါလေသူကတာပဲနော်အေးပြီးတော့ဗာတော့လောကဝိတုလောကကြီးတစ်ခုလုံးကိုသိတော်မူတယ်မြင်တော်မူတယ်ပေါ့ပြီးတော့ဗာတော့နော်တတ္ထာဒေဝအနုတ္တရောပုရိသဓမ္မတာရတိနော်လူတွေနဲ့တွေဆုံးမတဲ့ဆုံးမလိုက်တဲ့တတ္တဝါတွေကိုဆုံးမတဲ့နေရာမှာတော့အတုမရှိအတူမရှိအသာဆုံးအမျက်ဆုံးပုဂ္ဂိုလ်ပေါ့အင်မတန်လိမ္မာကျွမ်းကျင်နေပေါ့ဟုတ်ရဲ့လားပြီးတော့ဗာတော့တတ္ထာဒေဝမနုဿာနာတတ္တဝါအားလုံးတို့ရဲ့ရှေ့သွားခေါင်းဆောင်ဆရာကြီးတဆူဖြစ်တော်မူတယ်ဆိုတဲ့ဂုဏ်ဟုတ်လားပြီးတော့ဗာလေဗုဒ္ဓသစ္စာလေးပါးကိုကိုယ်တိုင်သိတယ်လို့တခြားသောတတ္တဝါတွေလည်းသိအောင်ဟောပြတော်မူနိုင်တယ်နော်ဂုဏ်တော်တစ်ခုတစ်ခုကိုဦးဇင်းတို့အသေးစိတ်ပြီးတော့ထွက်လာတဲ့အဓိပ္ပာယ်တွေကိုအခြေချက်ပြောမယ်ဆိုရင်တော့အများကြီးရှိတာပေါ့နော်အေးဘဂဝါဆိုတော့ဗာလေဘုံတော်တဏ္ဍကံတော်တဏ္ဍဉာဏ်တော်တဏ္ဍကြီးမြတ်တော်မူတယ်လို့တာမန်အဖြစ်သိထားကြတယ်ဟုတ်လားအဲ့မှာဘဂဝါရဲ့အဓိပ္ပာယ်ကအဲ့လောက်မကဘူးနော်
နော်ကိလေသာတရားတွေယွန်ရှာဆက်ဆုပ်ဖွယ်ကောင်းတဲ့တရားတွေဒုက္ခပေးတဲ့တရားတွေကိုအပြီးအပြတ်ထွေးအံတော်မူပြီးဖြစ်တော်လို့လည်းအဓိပ္ပာယ်ရတယ်နော်ဘဂဝါဆိုတာမကောင်းတဲ့တရားတွေကိုထွေးအံပြီးသားဆိုတဲ့အဓိပ္ပာယ်ပေါ့ဟုတ်ရဲ့လားအဲ့လိုမြတ်စွာဘုရားရဲ့ဂုဏ်တွေကိုသိမြင်နားလည်အောင်ကြိုးစားပြီးတော့အဲ့ဒါတွေကိုယုံကြည်ပြီးတော့ကြည်ညိုတဲ့စိတ်နဲ့ဘဝမှာနေရလို့သူကသူ့ရဲ့ဆွေတွေမျိုးတွေကိုပြောတာနော်ဘုရားရဲ့ဂုဏ်ပြီးတော့ပါတော့တရားရဲ့ဂုဏ်ကဘယ်နှပါးရှိလဲဗျာ6ပါးရှိတယ်နော်သက္ခာတော်ကောင်းကောင်းဟောထားတယ်နော်ကောင်းကောင်းဆိုတာကအဓိပ္ပာယ်ကအလွန်ကျယ်တယ်နော်မှန်လဲမှန်ရမယ်အကျိုးလဲရှိရမယ်အကြံဉာဏ်ဒီနှစ်ချက်နော်မမှန်ဘူးအကျိုးမရှိဘူးဆိုရင်ကောင်းတဲ့စကားလို့ဆိုနိုင်မလားမဆိုနိုင်ဘူးကောင်းကောင်းဟောထားတယ်ပြီးတော့ဗာလဲသက္ခာတော်ဘဂဝတာဓမ္မောတန်ဋိဋ္ဌိကောကိုယ်တိုင်သိနိုင်တယ်နော်တရားကုံတော်6ပါးပြောရတာအလွန်အားရစရာကောင်းတယ်နော်တန်ဋိဋ္ဌိကကိုယ်တိုင်သိနိုင်တယ်အကာလိကအချိန်ဆောင်စရာမလိုဘူးချမ်းသာခြင်းတည်းဟူသောအကျိုးပေးကိုရဖို့အတွက်ဟုတ်ရဲ့လားအကာလိကဂုံထိုက်တာကတဲ့တဲ့ပြောရရင်မဉ္ဇဉ်၄ပါးဒီအကာလိကဂုံထိုက်တယ်ဘာလို့ဆိုအခုမဉ္ဇဉ်ရပြီးရင်ဘာမှမချဘဲနဲ့ဖိုးဉဏ်ဆိုပြီးတော့တန်းပြီးတော့ချမ်းသာတဲ့သဘောမဖြစ်ဘူးလားဖြစ်တယ်ကာလမချဘူးဆိုတာသူ့ကိုပြောတာဟုတ်ရဲ့လားအကာလိကောအေဟိပတိကောကောင်းလွန်းလို့မြင့်မြတ်လွန်းလို့နော်ပြောလို့ရမဲ့လူကိုလမ်းပြီးတော့လှုပ်ကြည့်စမ်းပါလို့အလွန်တိုက်တွန်းတိုက်တဲ့တရားပေါ့နော်အေဟိပတိကပြီးတော့ဗာလဲဩပနိယိကတကယ့်ကိုထင်ထင်ရှားရှားရှိတဲ့တရားဖြစ်တဲ့အတွက်ကြောင့်ကိုယ်တန်တမှာအမြဲမပြတ်ဆောင်ထားတဲ့တရားပါတဲ့ကောင်းလွန်းလို့ကိုယ်နဲ့မကွာဆောင်ထားရမယ့်တရားလို့ဆိုလိုတာဟုတ်ရဲ့လားပြီးတော့ဗာလဲပိစတံဝိရိတဘောဝိညူဟိပညာဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေသာလျှင်ခံစားနိုင်ခွင့်သိနိုင်ခွင့်ရှိတဲ့တရားပါဉာဏ်မရှိတဲ့လူတွေခံစားခွင့်သိခွင့်မရနိုင်တဲ့တရားဟုတ်ရဲ့လားဉာဏ်ရှိမှသူကသိနိုင်တာနော်ဒါကြောင့်ပိဿပေါင်းတော်တို့တရားရဲ့အဲ့ဒီဂုံအဲ့ဒီအည်သွေးကိုသိမြင်နားလည်ပြီးတော့ယုံကြည်သောကြည်ညိုသောစိတ်နဲ့ဘဝမှာမလုပ်ရမလို့နေနိုင်ရမယ်နောက်ပြီးတော့ဗာလဲတန်ခါရဲ့ဂုံတန်ခါဂုံကဘယ်နှပါးရှိတယ်9ပါးရှိတယ်နော်အကြောင်းဂုံက4ပါးအကျိုးဂုံက5ပါးဟုတ်လားအကြောင်းဂုံ4ပါးကဘာတွေတော့သုပ္ပတိပန္နောတဲ့ဟုတ်လားသုပ္ပတိပန္နဆိုတာကောင်းကောင်းကျင့်နေပေါ့နော်ကောင်းကောင်းကျင့်နေနောက်ပြီးတော့ဗာလဲဥဇုပတိပန္နဖြောင်းဖြောင်းကျင့်နေညာယပတိပန္နမဲ့ဉဏ်ဖုန်ဉဏ်နိဗ္ဗာန်ရဖို့အတွက်ကျင့်တယ်တနည်းအားဖြင့်သိဖို့အတွက်ကျင့်တယ်တာမိစိပတိပန္နအယုအသေးခံယူခြင်းကိုထိုက်အောင်ကျင့်တယ်နော်အကြောင်းကိုဘယ်နှပါလဲ4ပါးအဲ့လိုကျင့်ကြံကြိုးကိုအားထုတ်လို့မဲ့ဉဏ်ဖုန်ဉဏ်တရားအထုအမြတ်ကိုရခဲ့ပြီဆိုရင်တော့အာဟုနေယဟိုးအယဝေးကြီးကယူလာတဲ့ဝတ္ထုပစ္စည်းတွေနဲ့တောင်လှူဒန်းခြင်းကပူဇော်ခြင်းကထိုက်တယ်ပါဟုနေယဧည့်သည်အလွန်ငါထားတဲ့အထွတ်အမြတ်ပစ္စည်းလေးတွေနဲ့တောင်မှလှူဒန်းခြင်းပူဇော်ခြင်းကိုခံယူထိုက်တယ်ဒက္ခိနေယတမလွန်လောကကောင်းကျိုးချမ်းသာကိုရဖို့အတွက်ရည်ရွယ်ပြီးတော့မြတ်သောအလှကိုခံယူထိုက်တယ်ဟုတ်ရဲ့လားပြီးတော့ပါတော့အင်စင်လေးကရဏီယလက်အုပ်ချီမှုရှ िख ိုးခြင်းကိုခံယူထိုက်တယ်ပြီးတော့ပါလေအနုတ္တရံပုံညခေတ္တလောကတာနော်တလောကလုံးရဲ့ကောင်းမှုတည်းဟူသောမျိုးစေ့ကိုစိုက်ပျိုးကျဲချရာလေယာမြေကောင်းစပွဲတောင်ဖြစ်တယ်တဲ့နော်အကျိုးကုန်ဘယ်နှပါလဲဗျာ5ပါးအဲ့ဒီတန်ခါဂုဏ်တော်9ပါးကိုသိမြင်နားလည်အောင်ကျွမ်းကျင်အောင်လိမ္မာအောင်ကြိုးစားပြီးတော့ယုံကြည်သောကြည်ညိုသောစိတ်နဲ့ဘဝမှာနေနိုင်ရမယ်တဲ့ဘယ်နှချက်ရှိပြီတော့3ချက်ဘုရားကိုတရားကိုတန်ခါကိုနောက်ဆုံးချက်ကြတော့ဘာပြောလဲဆိုတော့ကိုယ်အိမ်မှာရှိတဲ့ပစ္စည်းဥစ္စာတွေကိုတဲ့နော်တီလာရှိတဲ့အကျင့်ကောင်းတဲ့ယဟန်တန်ခါတွေနဲ့မခွဲခြားဘဲနဲ့သုံးဆောင်ရစ်ပါလို့မှားတယ်ဟုတ်ရဲ့လားဘဝမှာရှင်သန်နေထိုင်တဲ့အခိုက်ကိုအစွမ်းအစားနဲ့ရှာလို့ဖွေလို့ရထားတဲ့ပစ္စည်းတွေကိုဗါတဲ့တော့အကျင့်တီလာကောင်းသောသူတော်ကောင်းတန်ခါများနဲ့မခွဲခြားဘဲနဲ့နော်ခွဲခြားဝေဖန်ပြီးတော့သုံးဆောင်ရစ်ပါလို့မှားတာဟုတ်လားဘယ်နှပါးမှားခဲ့တော့4ပါးမှားတယ်အဲ့ဒါလို့မှားပြီးတော့စိတ္တတဲ့ဟာကွယ်လွန်အိဋ္ဌာရောက်ပြီးတော့ဦးဇင်းတို့သုဒ္ဓဝါဒဘုံကိုရောက်တယ်လို့ဆိုတယ်နော်အဲ့တော့ဦးဇင်းတို့တရားဟောတာလည်းပဲတနာကြီးနဲ့15မိနစ်ရှိပြီဒီတရားကတစ်ခါမှမဟောရသေးဘူးဒါကြောင့်အစီအစဉ်မှကြာပါမလားဆိုပြီးတော့ဦးဇင်းကပြောကျင်တာလေးတွေကများနေတယ်တော်နေပိုးသွားမှလည်းဆိုးတယ်တရားရှည်သွားမှလည်းဆိုးလို့နော်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့သာသနာမှာ
ဥပဒကတကာကြီးတွေဘက်ကစံထားရမယ့်ပုဂ္ဂိုလ်ဘယ်နှယောက်လဲ2ယောက်ရှိတယ်နော်ဟဋ္ဌာလဝကရဲ့အခုပြောခဲ့တဲ့စိတ်တတကြွရဲ့ဒါဒီကနေ့ဦးဇင်းတို့စိတ်တတကြွရဲ့အကြောင်းကိုဓမ္မဗဟုတုတဖြစ်စေဖို့ရည်ရွယ်ပြီးတော့ပေတပေါင်းသူတော်ကောင်းတို့ကိုပြောပါတယ်နော်ဒါကြောင့်ပေတပေါင်းသူတော်ကောင်းတို့စိတ်တတကြွထုံးကိုနှလုံးမူပြီးတော့သာသနာတော်မှာအသိဉာဏ်ရှိသောနော်ရဲဝံ့သောနော်တရားတွေကိုယဟန်တော်တွေကမဟောရင်ကိုယ်ကဟောတယ်ဆိုတဲ့အဆင့်ထိဘဟုတုတရှိသောအသိဉာဏ်ကြီးသောပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားကြဖို့မလိုဘူးလားလိုပါတယ်ဟုတ်ရဲ့လားအဲ့ဒါလို့သူတော်ကောင်းတရားကိုကျင့်ကြံကြိုးကိုအားထုတ်ပြီးတော့မဲ့ဉာဏ်ပူဉာဏ်မျက်နှိပ်ပံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့နော်မေတ္တာပို့ပြီးအဆုံးသတ်ကြရအောင်နော်